အားလုံးပဲမင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်စစ်တူရင်ချစ်မြတ်နိုးသူညီကိုမောင်နှမတွေအတွက်တာယာတဲ့နေ့လေးဖြစ်ပါစေရှင်ဒီတစ်ခေါက်မှာတော့ကစားရုပ်တွေထုတ်ပြီးသွားရင်ဆက်လုပ်တဲ့အရာတွေတဲကမဖြစ်မနေသိထားရမယ်အခြေခံအကြောင်းအရာအချက်လက်လေးတွေကိုနမူနာလေးတွေနဲ့ပြောပြပေးသွားပါမယ်ရှင်ဒီဗီဒီယိုလေးမစခင်မှာအလဲပိုင်းအဆင့်မှာဘာတွေဆက်လုပ်တင်လဲဆိုတဲ့ဗီဒီယိုနှစ်ပုဒ်ကိုကြည့်ပြီးပြီလို့ယူဆပါတယ်ရှင်တကယ်လို့မကြည့်ရသေးဘူးဆိုရင်လည်းအလဲပိုင်းအဆင့်မှာကစားရုပ်ထုတ်ပြီးသွားရင်ဘာဆက်လုပ်ရမှန်းမသိတဲ့ပြဿနာဆိုတဲ့ဗီဒီယိုနှစ်ပုဒ်ကိုအရင်ဆုံးကြည့်ပါလို့အကြံပြုပါရစေကဲအလဲပိုင်းရောက်ရင်လှုပ်ဆောင်ရမယ်ဆောင်ရန်ရှောင်ရန်အချက်လေးတွေနဲ့စလိုက်ရအောင်နော်ရထားတွေအသွားတင်ဆုံးကလိုင်းပွင့်နဲ့တဝက်ပွင့်လိုင်းရှေ့ဗီဒီယိုမှာလည်းအသေးစိတ်ပြောပြီးပြီဖြစ်လို့စာမချဲ့နေတော့ပါဘူးဒီအနေထားမှာဆိုရင်ဘာလုပ်မလဲရထားနဲ့လိုင်းပွင့်ပြေးယူလိုက်မှာပေါ့နော်ဒါပေမဲ့ပြဿနာရှိတာကဘယ်ရထားနဲ့ယူမှာလဲဒီရထားနဲ့လားဒီရထားနဲ့လားကျမအလွယ်မှတ်ထားတဲ့နည်းလေးကတော့ရထားကင်တော့မယ်ဆိုရင်ကွင်းဆိုင်ကရထားကကွင်းဆိုင်အထိတောင်းဝင်ယူကင်းဆိုင်ကရထားကကင်းဆိုင်အထိတောင်းဝင်ယူပါအခုလိုင်းပွင့်ကဒီဖိုင်ဆိုတော့ကွင်းဆိုင်ထဲမှာပါတာဖြစ်လို့ကွင်းဆိုင်ကရထားကတောင်းဝင်ယူရပါမယ်တကယ်လို့လိုင်းပွင့်က E ဖိုင်ဆိုရင်တော့ကင်းဆိုင်ထဲမှာပါတာဖြစ်လို့ကင်းဆိုင်ကရထားကတောင်းဝင်ယူရပါမယ်ဒါလေးကတော့အခြေခံသမားတွေအတွက်အလွယ်မှတ်နည်းလေးပါရှင်ဒီအနေထားမှာဆိုရင်ရောဘာလုပ်မလဲဟုတ်ပါတယ် B1 ကရထားနဲ့ line ပွင့် C ဖိုင်ကိုဒီကနေယူလိုက်မှာပါဒီပွဲလေးကဟိုတနေ့ကမှကစားခဲ့တဲ့ magnet ကာဆန်ရဲ့ကစားပွဲလေးပါသူလည်းမိတ်ဆွေတို့လိုပဲရထားကို Ruby C1 ဆိုပြီးရွှေ့ခဲ့ပါတယ်ရထားအတွက်အကောင်းဆုံးတိုက်စစ်နေရ7 run second runလက်ရှိအနေထားကိုကြည့်မယ်ဆိုရင်အဖြူရဲ့ရထားမှာရန်သူနယ်မြေတွေကိုချင်းနှင်းဝင်ရောက်ပြီးတော့7 run မှာရှိနေပါတယ်အမဲရဲ့ကွင်းဆိုင်ဖက်ကပိုးနေရောကင်းဆိုင်ဖက်ကပိုးနေပါစားတောက်ပြစ်မယ်လို့လည်းချိန်ချောက်ထားပါတယ်7 run မှာရှိတဲ့ရထားကအမဲဘရင်ကြီးဗဟိုကိုတက်လာလို့မရအောင်တားထားလိုက်တဲ့အပြင်တကယ်လို့အခွင့်သိရင်နောက်ရထားတစ်လုံးနဲ့8 run မှာချက်ပြီးရထားနှလုံးနဲ့အမိဖန်ပြီးဗီဒီယိုမှာပြောခဲ့သလိုအမိဖန်လိုက်မှာပါရှင်ဒါကြောင့်7 run မှာရှိတဲ့ရထားကတော်တော်လေးကို powerful ဖြစ်တာကြောင့်အခွင့်သိရင်7 run မှာထားနိုင်အောင်လို့စူးစမ်းပါရှင်ကိုကအမဲကင်နေဆိုရင်တော့ second run မှာထားနိုင်အောင်စူးစမ်းပါdouble root ဟာစွမ်းအားအပြည့်ဆုံးအဖွင့်ပိုင်း theory ဗီဒီယိုမှာပြောခဲ့သလိုဒီတိုင်းရှိနေတဲ့ရထားတွေကအချင်းချင်းဂျိတ်ဆက်မိနေတာနဲ့ကိုတော်တော်ကိုလုံနေပါပြီOpen file ရောက်နေတဲ့ double root ဟာရန်သူနယ်မြေတွေကိုအကြောက်လန့်မရှိဝင်ရောက်နိုင်မှာဖြစ်ပြီးတော့လက်ရှိအနေထားမှာဆိုရင်လည်းရန်သူဘရင်ကြီးကိုအမိဖန်နိုင်လောက်တဲ့အထိကိုစွမ်းအားကြီးနေပါတယ်။ root E8 check root E8 root E8 နဲ့မိပါပြီ။7 run ရောက်နေတဲ့ double root က open file ရောက်နေတဲ့ double root လိုပဲစွမ်းအားကြီးပါတယ်။7 run မှာအခုလိုရထားနှစ်ကောင်ရှိနေခြင်းက7 run မှာရှိသမျှအမဲရဲ့ကစားရုပ်တွေအားလုံးကိုလွတ်လွတ်လပ်လပ်စားတောက်ဖို့ချိန်ချောက်ထားသလိုအမဲရဲ့ဘယ်ကစားကောင်မှတက်လာလို့မရအောင်7 run ကြီးတစ်ခုလုံးကိုအပိုင်သိမ်းထားလိုက်ပါတယ်တကယ်လို့အမဲကမှားပြီးတော့ root F8 ရွှေ့လာခဲ့တယ်ဆိုရင် root G7 check king H8 root H7 check king G8 root D G7 နဲ့မိပါမယ်။ Bishop အတွက် line ပွင့်မြင်းအတွက် line ပိတ်ရထားကြောင်းကောင်းကောင်းနားလည်ရင် Bishop လည်းဒီတိုင်းပါပဲရထားကဖြောင်းဖြောင်းတန်းတန်း line ပွင့်နေရင်သူ့အတွက်ကောင်းသလို Bishop လည်းတစောင်းတောင်းဖြတ် line နေပွင့်နေရင်သူ့အတွက်ကောင်းပါလေဒီအနေထားမှာဆိုရင်အဖြူရဲ့ Bishop နှစ်ကောင်ကသူသွားရလမ်းတစ်လျှောက်မှာပေါ်နေပိတ်မနေတာဖြစ်တဲ့အတွက်လွတ်လွတ်လပ်လပ်သွားလာလှုပ်ရှားလို့ရပါတယ်။ဘေးရှော့နဲ့မြင်တင်ချလို့ကစားရုပ်တံမိုးတွက်ကြည့်ရင်အတူတူပဲဆိုပေမဲ့ဘေးရှော့နှစ်ကောင်ရှိတဲ့အဖြူကတာပါတယ်။ဒီအနေထားကိုကြည့်ကြည့်ပါ
အဖြူရဲ့ဘေးရှော့နှစ်ကောင်ဟာပိုးနေပိတ်နေလို့အမဲရဲ့စခန်းထိသွားလို့မရပါဘူးအမဲရဲ့မြင်နေရတော့ဒီနေရာတွေကနေတဆင့်ခုံပြန်ကျော်လွှားပြီးအဖြူရဲ့စခန်းကိုလာရောက်တိုက်ခိုက်လို့ရနေပါတယ်ဒီနမူနာပုံနှစ်ခုကနေကောက်ချက်ချလို့ရတာကစားပွဲမှာပိုးနေပိတ်နေခဲ့ရင်ကိုကမြင်းကိုခြံပြီးကစားပါပိုးနေမပိတ်ပဲနဲ့ဒေါင်းဖြတ်လိုင်းနေပွင့်နေတယ်ဆိုရင်ဘေးရှော့ချံကစားရမယ်ဆိုတာပါပဲတာရင်လည်းမတာဖြစ်နေရင်ခြံကစားကောင်တာနေရင်အုံနောက်6ခံပြီးတော့စဉ်းစားမနေပါနဲ့တော့ပြိုင်မဲရဲ့တိုက်ကောင်ကစားရုပ်တွေကိုလိုက်လဲပြီးတော့အန်ဂိမ်းကိုကူးလိုက်ပြီးဆိုတာနဲ့လွယ်လွယ်လေးအနိုင်ရမှာပါဒါပေမဲ့အန်ဂိမ်းမိုင်းအခြေခံသဘောတရားအနည်းငယ်တော့တည်ထားဖို့လိုပါတယ်ဒီနေထားမှာဆိုရင်အဖြူကပွန်းတလုံးတာနေပါပြီခေါင်းရှုပ်ခံပြီးရှည်ရှည်ဝေးဝေးတွေစဉ်းစားဆန်းဆန်းပြပြတွေနဲ့ကစားနေမဲ့အစားရိုးရိုးရှင်းရှင်းနဲ့ကစားရုပ်လဲပြီးအန်ဂိမ်းကိုကူးလိုက်ရုံနဲ့အနိုင်တမှတ်အလွယ်လေးရမှာပါဒီနေထားကနေကစားရုပ်လဲလိုက်ရင်ဒီလိုနေထားဖြစ်မယ်လို့မြင်အောင်ကြည့်ရအောင်အဲ့ဒီအနေထားကနေထက်လဲလိုက်လို့ဒီနေထားကြံရင်ဘယင်မယူပြီးတော့အသားလေးအမိဖန်လိုက်ရုံပါပဲဒီနေထားကိုနည်းနည်းလေးရွှေ့ကြည့်ရအောင်နော် Queen Date D8 Rook A Date D8 Rook Date D8 Rook Date D8 ဒီနေထားမှာအဖြူကစားရုပ်လဲကျင်စောနဲ့ Rook D1 ဆိုပြီးမှားရွှေ့ခဲ့ရင် Rook Date D1 check King Date D1ဘေးရှော့တိတ် B2 နဲ့ပွန်းပြန်ပေးလိုက်ရနိုင်သလိုဘေးရှော့တိတ် B2 check King တိတ် B2 Rook တိတ် D1 နဲ့လည်းကစားရုပ်ကြီးကျသွားနိုင်ပါတယ်ဒါကြောင့် Rook D1 မရွှေ့သေးပဲနဲ့ C3 နဲ့ပွန်းကိုအရင်ကယ်ထားပါမယ် B5 Rook D1 Rook တိတ် D1 check King တိတ် D1 King F8ဘေးရှော့ C5 check ဘေးရှော့ E7 နဲ့ကာခဲ့ရင်ဘေးရှော့တိတ် E7 check King တိတ် E7 ဒါဆိုရင်အဖြူရဲ့ကွင်းဆိုင်မှာပွန်း3လုံးကျန်မယ်အမဲရဲ့ကွင်းဆိုင်ကပိုးနေနဲ့လဲတဲ့အခါအဖြူမှာပွန်း1လုံးကျန်မယ်အဲ့ဒီပွန်း1လုံးကိုအမဲဘရင်ကြီးကဘရင်မယူလို့မရအောင်ပိတ်ပြီးတော့ကာကွယ်ခဲ့ရင်အဲ့ဒီပွန်းကိုထားခဲ့ပြီးတော့အမဲရဲ့ကင်းဆိုင်ကပွန်းတွေကိုပတ်စားပြင်မှာပါဒီနေထားမှာအမဲကဘေးရှော့နဲ့မကာပဲနဲ့ King E8 ရွှေ့ခဲ့တယ်ဆိုရင်ဘေးရှော့ D4 ဘေးရှော့ရှောင်ရင်ပွန်းကြမှာဖြစ်တဲ့အတွက်ဘေးရှော့တိတ် D4 C တိတ် D4 နဲ့အနိုင်ရပါမယ်အမဲဘရင်ကြီးကဘရင်မယူလို့မရအောင်ပိတ်ထားခဲ့တယ်ဆိုရင်ဒီဘက်ကပိုးနေကိုသွားစားပြီးအနိုင်ယူလိုက်ရုံပါပဲတကယ်လို့ကိုကစားရုံဆုံးရှုံးနေပြီဆိုရင်ပြိုင်ဘက်ကကစားကောင်တွေလာလဲတာကိုအလဲမခံပါနဲ့ကိုမှရထားတကောင်ပဲကြံဘေးရှော့တကောင်ပဲကြံနေတဲ့တိုက်ကောင်တကောင်ကပြိုင်မဲ့ဘရင်ကိုအမိဖန်လို့ရတဲ့အထိကိုဒုက္ခကောင်းပေးလို့ရနေပါသေးတယ်စစ်တူရင်ပြိုင်ပွဲတစ်ခုကနမူနာလေးကြည့်ရအောင်နော်ဒီပွဲမှာတော့အမဲက Queen Date C5 စားလိုက်ပြီးတော့ကစားရုပ်တာနာကိုအခွင့်ကောင်းယူပြီးကစားရုပ်မဖြစ်မနေလဲဖို့အတွက်ဖိအားပေးလိုက်ပါတယ်အဖြူသမားကသူ့မှာကစားရုပ်တွေဆုံးရှုံးနေတဲ့အပြင်သူ့သားဘယေမာကြီးလဲပေးလိုက်ရရင်ဘလို့မှမနိုင်တော့တော့ဘူးလို့တွက်ချက်ပြီးအရှုံးပေးလိုက်ပါတယ်တကယ်တော့သူမတွက်မိလိုက်တာကကို့မှာတိုက်ကောင်ကစားရုပ်တွေတစ်ကောင်ကြမ်းနှစ်ကောင်ကြမ်းပြိုင်ဘက်ကိုဒုက္ခပေးလို့ရတယ်ဆိုတာကိုပါအဖြူသမားကအရှုံးပေးပြီးတဲ့နောက်အိမ်ပြန်ရောက်လို့သူ့ကစားပွဲသူပြန်ဆန်းစစ်လိုက်တဲ့အခါမှာတော့ရီရအခက်ငိုရအခက်ဖြစ်သွားပါတော့တယ်အဲ့ဒါကတော့ Rook F7 check King G8 Rook F6 check Queen Date C4 check Bishop Date C4 ချက်မိတ်နဲ့မိပြီးတော့အနိုင်ရမယ့်ပွဲကိုအရှုံးပေးလိုက်မိလို့ပါပဲအဖိခံရရင်လဲလက်ရှိနေထားမှာဆိုရင်ကစားရုပ်အင်အားတူနေပေမဲ့လည်းအမဲကတော်တော်လေးကိုအဖိခံရပါတယ်အဖြူရဲ့မျက်နှာကောင်ကနေရာကောင်ဗဟိုမှာရှိနေပြီးဘီရှော့တွေကလည်းတိုက်စစ်ကွင်းထဲမှာရှိနေကြပါတယ်ပြီးတော့အဖြူရဲ့ H ဘုံကဆက်တက်လာပြီးတော့ H5 ကိုဖွင့်တော့မှာပါ
ဒါဆိုရင် H1 မှာရှိတဲ့အဖြူရထားကစွမ်းအားကောင်းသွားမှာဖြစ်ပြီးအဖြူပရိကြီးလောင်းကဆလင်းလုပ်ပြီးတာနဲ့ H5 မှာရထားနှလုံးထပ်လိုက်ရင်အမဲပရင်ကြီးမာလကီယာဖြစ်ဖို့တေချာတလောက်ဖြစ်သွားမှာပါအမဲရဲ့ကစားရုပ်တွေကနောက်တန်းမှာကြက်ညက်နေပြီးတော့ဘီရှော့နှစ်ကောင်လုံးကလည်းဘဲမှသွားလို့မရပါဘူးအခုလိုအဖိခံရရင်ကစားရုပ်တွေလဲပြီးရှင်းထုတ်လိုက်ပါ Knight take D5 Bishop take D5 Bishop take G5 Queen take G5 Queen take G5 H take G5 ဒါဆိုရင်ကိုလာတိုက်ထားတဲ့ကစားရုပ်တွေနဲသွားတာဖြစ်လို့ခန်းစစ်ကတော်တော်လေးတက်တာသွားပါပြီမြင်းကိုဗဟိုမှာပဲထိုင်အဖြူဘေးရှော့ကိုပဲမောင်းဒီလိုရွှေ့ကစားပြီးရင်နောက်တန်းကဘေးရှော့ကိုထုတ်လိုက်လို့ရပါပြီဒါကြောင့်ကိုကခန်းစစ်မှာလုံးမန်းနေရပြီဆိုရင်ပြိုင်မဲ့ရဲ့တိုက်ကောင်ကစားရုပ်တွေနဲ့လဲပစ်ပြီးတော့တိုက်စစ်ရော့သွားအောင်လို့ရှင်းထုတ်လိုက်ပါရှင်ရည်ရွယ်ချက်မရှိပဲမြင်းကိုဘေးရှော့နဲ့သွားမလဲပါနဲ့ဘေးရှော့ဆိုတာသူ့ရဲ့ပြေးလန်းတာပိတ်မနေရင် A1 ကနေ H8 အထိတက်လှည့်တယ်နဲ့ရောက်ပါတယ်မြင်းကတော့ A1 ကနေ H8 အထိသွားမယ်ဆိုရင်6လှည့်လောက်ရွှေ့မှရောက်ပါလိမ့်မယ်ဒီနှစ်ယောက်ကအားသာချက်အားနည်းချက်ကိုစီရှိကြလို့မတူဘူးဆိုပေမဲ့တူခဲ့ရင်တော့ရွှေ့လှည့်နေတာလို့အကြောင်းပြချက်ကောင်းကောင်းမရှိပဲလဲမကစားတင်ပါဘူးနမူနာလေးကြည့်အောင်ဒီနေထားမှာဆိုရင်မြင်းကိုစားတင်လားမစားတင်ဘူးလားကို့မှာရည်ရွယ်ချက်ကောင်းကောင်းရှိတယ်ဆိုရင်တော့စားပါအဲ့လိုမှမဟုတ်ပဲအလကားတက်တက်သွားစားတာဆိုရင်တော့ရွှေ့လဲနေတာလို့မစားပါနဲ့မြင်းဘီရှော့ကယထာနဲ့ပွန်ထက်တာပါတယ်ယထာနဲ့ပွန်ဒီနှစ်ခုပေါင်းဟာ6မြင်းနဲ့ဘီရှော့နှစ်ခုပေါင်းဟာ6ဒါကြောင့်မလို့အတူတူပဲဆိုပြီးတော့အလဲပိုင်းစစ်မှာသွားမလဲတင်ပါဘူးနမူနာအနေနဲ့ဒီနေထားလေးကိုကြည့်ရအောင်ပါအဖြူကသူ့ရဲ့မြင်းနဲ့ဘီရှော့ကိုယထာနဲ့ပွန်လေးအတွက်လဲလိုက်ပါတယ်Knight take F7 Rook take F7 Bishop take F7 check King take F7 အခုလိုလဲပြီးသွားတဲ့အခါမှာဘယ်သူသားလဲကြည့်ပါနော်ယထာဆိုတဲ့ကစားရုံမျိုးကအလဲပိုင်းဆင်မှာပြိုင်မဲ့တိုက်ကောင်တကောင်ကောင်ကလာတိုက်ရင်ဟိုဘက်ပြေးကပ်ပြီးရှောင်လိုက်ဒီဘက်ပြေးကပ်ပြီးရှောင်လိုက်တာလုံနိုင်တဲ့ကစားရုံမျိုးပါယထာတို့ပိုးနို့ဆိုတာကအန်ဂိမ်းလောက်မှသာအစွမ်းထွက်ကြတာပါအဲ့လိုကစားရုပ်တွေကိုအလဲပိုင်းဆင်မှာတင်ချလို့တွက်ကြည့်ရင်အတူတူပဲဆိုပြီးတော့မလဲသင့်ပါဘူးရှင်တိုက်ကောင်ကစားငယ်၃ရုပ်ကဘယင်မထက်တာပါတယ်ဒါလည်းရှေ့မှာပြောခဲ့တယ်လို့ပါပဲဒီလိုကစားရုပ်၃ရုပ်နဲ့ဘယင်မနဲ့အလဲပိုင်းဆင်မှာလဲမယ်ဆိုရင်ဘယ်သူတာမယ်လို့ထင်ပါလဲကစားရုပ်၃ရုပ်ရဲ့တန်မိုးက9ဘယင်မရဲ့တန်မိုးက9အတူတူပဲဆိုပြီးတော့သွားမလဲသင့်ပါဘူးနော်တခါတလေမှာဘရင်မကြီးကိုအမိဖမ်းကျင်စောနဲ့ကိုတိုက်ကောင်တော်တော်များများကိုရင်းလိုက်ရတာတွေရှိပါတယ်။တကယ်တမ်းဘရင်မကြီးရလာတဲ့အခါပြန်တွက်ကြည့်လိုက်မယ်ဆိုရင်မှန်းချက်နဲ့နှမ်းထွက်မကိုက်တာမျိုးဖြစ်တတ်ပါတယ်။ကိုရဲ့အားကောင်းမောင်းတန်ရဲတောက်တိုက်ကောင်နေနဲ့အိုနာကြိုးကန်းဖြစ်နေတဲ့ဘရင်မကြီးကိုလဲလိုက်ရတယ်လို့ပါပဲ။ဒါတွေကတော့အလဲပိုင်းစင်မှာကစားရုပ်ထုတ်ပြီးသွားရင်ဆက်လုပ်ရမယ်အခြေခံအကြောင်းအရာတွေပဲဖြစ်ပါတယ်ရှင်။ကိုကဒီအခြေခံ theory တွေကိုကျွမ်းကျင်ပိုင်နိုင်သွားပြီဆိုရင်တော့ theory တွေရဲ့အပြင်ကနေဖောက်ထွက်ပြီးတော့စဉ်းစားကြပါလို့အကြံပြုပါရစေစစ်တူရင်နဲ့ပတ်သက်တဲ့ဗဟုသုတဗီဒီယိုတွေကိုဒီသကြံတွင်ပိတ်ရက်လေးမှာတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်အားပေးကြပါအောင်လို့ပြောရင်းနဲ့ဒီဗီဒီယိုလေးကနေနှုတ်ဆက်လိုက်ပါတယ်ရှင်စစ်တူရင်ချစ်မြတ်နိုးသူညီကိုမောင်နှမတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့စစ်တူရင်သင်ခန်းစာ channel လေးကနေစုမုံကောင်းတောင်းပေးလိုက်ပါတယ်ရှင်